Kyaw Minglava, Adobe Pagemaker 7.0 Tima, visiting cat Lero, Lonio, Tempedo Mapipare. Talo Sayo Diabona, Mimio, you had a Sayo Diabipare. I gave beauty ma, high ruler, Pinea, John to John Dari, set him up, Dilimio, Rula Badanio, Mamia, beauty animal, show rulers, when be a Mapipare. Give up was and control R, when lay a Mapipare, control our Nellucian or the Rula Badania for like Pipare. I Rula Badani or regularly talk about this insert the same or you like horizontally insert the same, you the low body gave insert the same, so we don't be a Mapipare. That does mean John Rory, guideline video for one, guideline for the comma, the other in song, no, Balotavo, high low talent, high guides, and high guide one, guide Michiro. I come on, depend ma 0.5, no, did I even let you are Mayana? But with high guides low talent, I don't know high guide in it show guides go up in like one. Show guy will be in line. Getting on all setting pensions and a question or the dilemma you tell one dilemma. I go all lemma well away pensions and find the enemy or document set at him in Cheska 0.5 Papali, 0.5 so we are going to be a monkey by lemma was Zibono. Be okay, pay by that, get that lemma was if you don't have it. I got Navy or the ruler or the guideline or you la there. The Pagani guideline or you la pay there, the near mana. Get Chalabi. Get do all right. A good and the point have banana to leather. 0.5 on the sign. Allow 0.1 is sization as the near machine there. The man to the near chala. Get us. 0-1 is Sam. 0-1 is I'm 1, 2, 3, and don't let my element doma. Get you know, now take a little crew. Don't let my Pizza or the laser get visiting Gario, Jaro, Alia Jaro, don't let my and Nemo Jaro, don't let my Z, you lay Shibare. Get don't let my you hold the 0 low better Mabare, don't let my you there, and the don't let my Majaro and the lemma, don't let my quay, the Pego Jaro, the lemma, and the lemma quay out where you are, man. And the lemon and the sailor where you like, the Nitala where you like, man. Be any ama, no, the Pego, not her, Conelemma, a payload, Conelemma, a payload as raw. Okay, hobby, the mark on the lemma pellet. Don't let my crazy one, Alia Jaro, and then Jaro, a town like Jaro, Nalemane, don't say, and the Lawson Yawabi. There any ama, no re constraint rectangle plane, Lego, you right there. There any ama, the industry like that. Bien, no, looking at Saladio, the one, Yalo Yakona, the time the Yalo Yada. Tomorrow, didn't the Yakinas and all the country look like. Bien, looking at Saladio, the one, Yalo Yana. Uma Zubazo, Apoma, Sayago, Mantanoya, Lissaka, go, Joey, you go, celeb baby, the machine there, correct, Tima, better get him, send out you like that and send out your dominant. Get hobby, send out your door is raw, I'll go internet call I do yada. The motion graphics artist, MOTION, motion graphic, GRA. PHNC graphic designer, DSIG and your designer. Motion graphic designer, so we don't know. Here on my no, EMS video, he like, no, my computer. Can me malo yakin as no, Hong Olame, me malo yatable the view, 01, and that's how I get my computer.
တယ်နော်ကိုလိုချင်တဲ့အားလေးတွေကိုရေးလို့ရပါတယ်ကဲဒီနေရာမှာမွချန်ဒီကိုကျော်ဝင်းဆိုတဲ့နာမည်လေးကို site အကြည့်လုပ်ပါမယ် site ကြည့်လုပ်လိုက်ပြီးရင်တို့ရောအထူလုပ်ပါမယ် bold နိုင်ပါတယ်ကဲဟုတ်ပြီ motion graphic designer ကို font size ပြောင်းရင်ပါတယ် font size ပြောင်းဖို့အတွက် select ပေးပါတယ် select ပြီးမှမိမိတို့လိုချင်တဲ့ font တွေကိုဒီနေရာမှာရွေးလို့ရတော့ဗောနော်ဟုတ်ပြီရတော့ဒီ font လေးပဲကြိုက်တယ် motion graphic designer တို့ရော font size လေးနည်းနည်းကြီးပါမယ်14နော်ကဲဒီအောက်မှာကျွန်တော်တို့က line တားခြင်းနေဒီလိုနော် line တားဖို့အတွက်ဒီကောင်ကို select ပြီးတော့ enter တစ်ချက်ခေါက်လိုက်တော့ဒီရောက်တော့မယ်ပြီးရင်ဒီနေရာမှာ line 2ဆိုတာရှိတယ်နော်line 2လေးနဲ့ shift လေးနဲ့ပြီးတော့ line တားလိုက်မယ်ဟုတ်ပြီနောက်ဆိုရင်ကျွန်တော်တို့နောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုတော့ဒီနေရာလေးမှာကွန်ပျူတာအတက်တန်ပြီးပြီဟုတ်ပြီနော်ဒီကောင်နဲ့ဒီကောင်ကိုကျွန်တော်တို့ကတက် order ရဲ့ control ရဲ့နှိပ်ပြီးတော့လဲသိတဲ့ခွဲထုတ်လိုက်လို့ရတယ်နော်ပြီးမှပဲကိုဟာဒီဘက်ကိုတက်delete လုပ်လိုက်ကဲဒီနေတာနော်ဒီနေတာလုပ်မယ်ဒီအောက်မှာကြတော့ဒီကောင်လေးကိုဟုတ်ပြီကောင်လေးကိုအပေါ်တက်ရှင်နဲ့ shift လေးနဲ့တက်ပေးရမယ်နော်ဒါကြောင့်ဒီလိုမျိုးဆိုရင်ကြည့်လို့ပိုကောင်းတော့ပါဘောနော်ကွန်ပျူတာတက်တင်ပေးပြီးနောက်ပြီးရင်ဒီနေရာမှာရုပ်လိပ်စာကတော့ရုံမှဒီတဲ့ပုံ order ရဲ့ control ရဲ့နှိပ်ပြီးတော့လေအောက်ကိုဆွဲချလာလို့ရတော့ဗောနော်ပြီးရင်ဒီနေရာလေးမှာဒီကောင်လေးကိုမလိုတော့ဘူးနော်လေရုံမှdigital ဒါပုံနဲ့ဗီဒီယိုဂိုင်ကူဒီဂိုင်ကူတီဖေးစရုံမှဒီလေတော့ဝင်ဝီဒီယိုဂိုင်ကူတီဖေးစအလေကြီးရွာလိုင်းတာယာရန်ကုန်ခေါ်ပညာကိုလည်းရှေ့ကိုတုံးပညာနဲ့ခွန်တော့နော်ကဲနောက်ထပ်ဖုန်းတစ်လုံးကိုဒီမှာပညာကိုခွင့်ရှိကိုတင်ငါတော့ခွင့်ရှိကိုတင်ငါတော့တရားကိုခွင့်ရှိငါတင်ခွင့်ရှိကိုတင်ငါတော့နှစ်ခွင့်ပညာကဲဒါဆိုရင်ဒီကောင်လေးတွေကို control A select ပြီးတော့လိုချင်တဲ့ site ကိုရွေးပါ18လောက်ပေါ့နော်18ညာရင်ကြည့်တယ်ဟိုဒီတိုင်းလည်း16လောက်ပဲရိုက်ထည့်ပြီးတော့ enter ခေါ်လိုက်ပြီကဲဒီအိုက်ကောင်လေးကိုလည်းကျွန်တော်တို့ကဒီမှာ select ချက်မှတ်ပြီးတော့အလီစင်တာပို့လိုက်ကြည့်တော့ကျွန်တော်ဒီကောင်လေးကိုလည်းနည်းနည်းကြည့်ပေးမယ်ကွန်ပျူတာအတက်တင်ပြီးအဲ့ကောင်လေးကိုကျွန်တော်တို့ကဒီကောင်ကတော့ type လေးခေါ်တယ် text လေးခေါ်တယ်ပေါ့နော် text ကြည့်တော့select လောက်ထားပါselect ဟုတ်ပြီ18လောက်ထားကဲအဲ့ဒီကွန်ပျူတာအတက်တင်ပြီးဆိုတဲ့ font ကိုကျွန်တော်တို့ကလည်းenter ခေါ်လိုက်တယ်အဲ့ဒီမျိုးပေါ့နော်ဘောအထူလောက်ပါတယ်ဘောအထူဟုတ်ပြီကဲသူ့ကိုကျွန်တော်တို့ကဘောထုတ်လိုက်ပြီးရင်အဲ့ကောင်လေးကိုကာလာလေးတစ်ခုထည့်ချင်တယ်ဒီကာလာလေးထည့်လိုက်နော် shift လောက်ထားလို့ရပြီကိုဘုံကျော်ဝဲ motion graphic design ကွန်ပျူတာတက်တင်ပြီးရုံးမတည်နေတယ်ဝင်ပြီးအခုတကယ်ဆိုင်အလေးကြီးရွာပတောင်လန်းအလေးကြီးရွာပတောင်လန်းပတောင်လန်းလန်တိုင်းရန်ကုန်ဆိုပြီးတော့နော်
ကဲဟုတ်ပြီဒါဆိုရင်အခုကျွန်တော်တို့ဒါကိုလိုချင်တဲ့စာတွေရိုက်ပြီးတော့ပေါ့နော်ကဲသူ့ကိုဘောင်လေးတွေကွက်ရှင်နေဆိုရင်ဘောင်ကွက်လို့ရတယ်ဘောင်ကွက်ဖို့အတွက်ကျွန်တော်တို့ဒီနေရာမှာရှိနေတဲ့ rectangle tool လေးကိုယူပါတယ် rectangle tool လေးကိုယူပြီးတော့ဒီနေရာမှာဘောင်ကွက်လိုက်တယ်ဘောင်ကွက်လိုက်တယ်အဲ့ဒီဘောင်ကိုတစ်ခါကျွန်တော်တို့ကဘာလို့ဝေးဖို့လဲဆိုတော့အခုဆိုရင်တော့၄တောင်ကြာလေးဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့ကမလို့ရှင်ဘူး right click ထောက်လိုက်တယ် round တဲ့ corner ဆိုတာရှိပါတယ် round တဲ့ corner မှာအဲ့ဒီနေထားလောက်ကိုအရင်ဆုံးလုပ်ကြည့်လိုက်ကဲဒီနေထားရတော့ဒီခုံခုံလေးဖြစ်သွားတာပေါ့နော်ပြီးရင် control 0ကိုနှိပ်လိုက်တယ်သူကသူပုံမှန်အနေထားကိုဖြစ်သွားတယ်အဲ့မှာကြာမှပဲကျွန်တော်တို့က edit select all ပေးပါတယ် edit select all ပြီးတော့ element တွေက edit element တွေက group ကိုဖွင့်လိုက်တယ်အဲ့ခါကျတော့သူက group တစ်ခုတည်းဖြစ်သွားတယ်သူ့ကိုကျွန်တော်တို့ဒီဘက်ကို copy ပေါ်မယ် edit copy ယူလိုက်တယ်ဒီဘက်ညာဘက်ကိုလိုချင်တာပေါ့နော် edit paste multiple paste multiple မှာ paste 1ပဲထားပါမယ် horizontal offset ကဘယ်လောက်ထိယူထားလဲဆိုတော့3.5 ယူထားတယ်ပြီးအောက်မှာ vertical offset မှာကျတော့0ပဲထားပေးပါတယ် okay နဲ့ပါတက်တာကျန်နှစ်ခုရတော့ရင်မြင်လိုက်တာလောက်တာနော်တက်ဒီကောင်အကုန်လုံးကို select all ပေးတယ် edit select all နော် edit select all ပေးလိုက်တယ်ကဲပြီးရင် edit paste spacing paste multiple ကိုရွေးလိုက်တယ် paste multiple မှာကျွန်တော်တို့ကအောက်ကိုဘယ်လောက်ယူထားလဲဆိုတော့2.3 ယူထားတယ်ပေါ့နော်အဲ့ဒါကိုအပေါ်မှာ horizontal offset မှာ0ပဲထားလိုက်ပါမယ်အောက်မှာကျတော့2.5 လောက်ထားမယ်2.5 okay ဒါကတော့paste တစ်စုံယူမယ်တစ်စုံနှစ်စုံသုံးစုံယူမယ်ဆိုတော့3ပေါ့နော်ပြီးရင်ဒီနေရာမှာဒါဒီ paste multiple ကအရင်ကိုရေးကြည့်ပါတယ်ကျွန်တော်တို့ကအောက်ကို3ခုယူမယ်ဆိုတော့3ရေးတယ် horizontal offset ကဒီဘက်ကိုနောက်ထပ်မယူတော့ဘူးဆိုတော့0ပဲထားမယ် vertical offset ဒီကောင်နဲ့သူနဲ့တူနေတဲ့အရေးအတွက်ကိုဒီမှာတွက်လိုက်ပြီးတော့ 2.5 ဆိုတော့နှစ်လက်မခွဲယူလိုက်တယ်ပြီးရင် okay ကိုချလိုက်တာနဲ့တခါလေးဒီဘက်ကိုရောက်တော့နော်ကဲဟုတ်ပြီဒါကနှစ်ခုလုံးကို select မပေးထားတဲ့အတွက်ဟောလို့ရကဲသူ့ကိုအရင်ဆုံး delete လုပ်လိုက်တယ် delete လုပ်လိုက်မယ်ပြီးမှဒီနှစ်ခုလုံးကို select မှတ်မယ်ဒီကောင်ရဲ့နောက်ပြီးတော့ဒီကောင်လေးရဲ့နှစ်ခုလုံးကို select မှတ်လိုက်မယ်ပြီးရင်သူ့ကို group ပြန်ဖွင့်မယ်element ကနေ group ဖွင့်လိုက်တယ်ဒါတစ်ခုလေးဖြစ်တော့ပြီလေအဲ့ခါကြာမှပဲ edit copy ယူလို့ရပါတယ်ပြီးရင် edit paste multiple ဆိုပြီးတော့ရွေးပါတယ် paste multiple မှာ3ဒီ setting တိုင်းပဲကျွန်တော်ရွေးထားတဲ့ setting တိုင်းပဲရွေးပေးလိုက်ပြီးရင် okay နှိပ်ပြကဲဒါဆိုရင်တော့လိပ်စာကဲ ဒီလိပ်စာကဲ visiting card ကိုမြန်လေးနဲ့ပေါ့နော်9မိနစ်နဲ့အပြီးလုပ်တော့တာဖြစ်ပါတယ်ကဲဒါဆိုရင်တော့လိပ်စာကဲလေးတွေကိုအဓိကတော့ဒီသင်ခန်းစာလိပ်စာကဲလုပ်တဲ့သင်ခန်းစာဖြစ်ပါတယ် visiting card ပေါ့နော်ကဲဒါဆိုရင် visiting card နဲ့ပတ်သက်ပြီးတော့ကျောင်းသူကျောင်းသားတွေလုပ်တဲ့လိမ့်မယ်လို့ထင်ပါတယ် print ထုတ်တဲ့နေ့ကတော့အရင်သင်ခန်းစာလေးဒီမှာပြထားတာရှိတဲ့အတွက်ဒီသင်ခန်းစာမှာတော့ print ထုံးနည်းကိုတော့မပြောပြတော့ဘူးပေါ့နော်ကဲအားလုံးပဲကျေးဇူးတင်ပါတယ်